Along be Miglaba. Dini MFM ye micro learning program ne general paper the topic aro chronic cough a chowne chronic cough mama phimya song tuya mya song phit de aba airway cough syndrome chang ko pyapya pi twa ma phit pare cough လို့ဆိုလိုက်ရင်အရင်ဆုံးကျွန်တော်တို့ cough ရဲ့ classification ကိုအရင်ပြောပြမှာပေါ့နော်အဲ့ကမှာ cough ကိုကျွန်တော်တို့က weeks နဲ့လိုက်ပြီးဒီမှာခွဲပြထားပါတယ်3ပတ်အောက်ဆိုရင် acute cough ပေါ့နော်3ပတ်နဲ့10ပတ်ကြားဆိုရင် sub acute cough 10ပတ်နဲ့အထက်ဆိုရင် chronic cough ဆိုပြီးတော့ classification ခွဲထားပါတယ်ဒီထဲကနေမှကျွန်တော်တို့အဓိကပြောကြမှာဒီ chronic cough အကြောင်းပဲပေါ့နော်Mascate ကပြောပြထားတဲ့ဒီ studies တွေအရာတော့ပေါ့နော်ဒီ patient တွေမှာimmunocompetent ဖြစ်နေတဲ့ non-smoking patients with normal chest radiograph findings တွေတွေ့ရတဲ့လူနာတွေက92 to 100% ဖြစ်နေတဲ့ chronic cough လူနာတွေမှာတော့ဒီအောက်ကဒီ3ခုကတော့အတွေ့အများဆုံး causes တွေဖြစ်တယ်ပေါ့နော်အဲ့မှာဒီ1 2 3အစဉ်လိုက်ကတော့ frequency အရာပြောထားတာပါပထမတွေ့ရအများဆုံးဟာတော့ဒီ upper airway cough syndrome ပေါ့နော်အရင်ကတော့ခေါ်တာတော့ post nasal drip syndrome လို့လည်းခေါ်ပါတယ်ဒုတိယတစ်ခုကတော့ asthma ပေါ့နော်တတိယတစ်ခုကတော့ GERD လို့ခေါ်တဲ့ gastroesophageal reflux disease ပဲဖြစ်ပါတယ်ဒီ၃ခုအပြင်ဒီ mascate ကထပ်ပြီးတော့ပေါ့နော်ထည့်စေချင်တဲ့ဟာတော့ဒီ NAEB လို့ခေါ်တဲ့ non-asthmatic eosinophilic bronchitis ကိုလည်းetiology ဒီလေးခုစုစုပေါင်းထပ်ထည့်ထားပါတယ်Upper airway cough syndrome ပေါ့နော် upper airway cough syndrome က one of the common causes of chronic cough ဖြစ်ပါတယ်အဲ့တော့သူက chronic cough လို့ဆိုတဲ့အတိုင်းပဲmore than 8 weeks ပေါ့နော်10ပတ်ထက်ချောင်းဆိုးတယ်အရင်ကတော့ post nasal drip syndrome လို့ခေါ်ပါတယ်သူရဲ့ mechanisms ကိုပြောရမယ်ဆိုရင်တော့သူက nose or paranasal sinuses ကနေပြီးတော့ pharynx တွေကို secretion တွေစီးနေတာပေါ့နော်အဲ့ဒါကြောင့်လားဒါမှမဟုတ်လေဒီ cough receptor တွေက upper airway မှာ inflammation irritation ရလို့လားပေါ့နော်အရင်ကတော့ဒီ drainage secretion တွေဖြစ်လို့ပေါ့နော်အရင်ကတော့ post nasal drip syndrome လို့အရင်ကခေါ်ခဲ့တာဒါပေမဲ့ဒီ mechanism ကဒီလိုမျိုးနှစ်မျိုးဖြစ်နေတော့မရှင်းလင်းတဲ့အတွက်ကြောင့်မလို့သူက unclear လို့ပြောထားပါတယ် anatomic ရတော့ဒီ nasal or sinus disease ကတော့ဖြစ်ပါတယ်သူကတော့ central causative factor ပေါ့နော်ရှေ့ကပြောခဲ့သလိုပဲ pathophysiology ရတော့ not well understood ပါ upper airway cough syndrome ရဲ့ clinical features တွေကိုပြောရမယ်ဆိုရင်တော့သူက chronic cough ဖြစ်တဲ့အတွက် cough က more than 8 weeks ဖြစ်မယ်ပေါ့နော်typically ကတော့ဒီ dry cough ပေါ့နော်တချို့လူနာတွေမှာကျတော့ minimally productive cough တော့ဖြစ်ပါတယ်ဒီမှာအရေးကြီးတဲ့အချက်ကတော့သူကthroat ကနေပြီးတော့ abnormal sensation ရတာပေါ့နော်ဒီဟာအရေးကြီးပါတယ်ဘာလို့လဲဆိုတော့ key diagnostic feature ဖြစ်တာပေါ့နော်လေကြောင်းကနေတမျိုးကြီး sensation ရနေရမျိုးပေါ့နောက်တစ်ခုကကြတော့ဒီ mucus တွေက nose ရဲ့နောက်ကျောကနေပြီးတော့လေကြောင်းထဲကိုရှိနေတယ်ဆင်းနေတယ်လို့ခံစားရတာမျိုးပေါ့နော်အဲ့ဒါကို post nasal drip လို့လည်းခေါ်ပါတယ်ဒီကတော့လူတော်တော်များများမှာအဖြစ်များပါတယ်နောက် symptoms of rhinitis တွေဖြစ်တဲ့နှာမွန်တာနှာရည်ကြိုင်ဒါတွေကလည်း common အဖြစ်များပါတယ်အတန်ပြောင်းတဲ့ voice quality change ကတော့ပေါ့နော်ရှားပါတယ်ဖြစ်တာGERD ကလည်းဒီ chronic cough ရဲ့ differential diagnosis တွေမှာပါဝင်ပေါ့နော်အခါလေးကျတော့ဒီ GERD နဲ့ upper airway cough syndrome တွေကတွဲဖြစ်တာရှိရပေါ့နော်ဒါပေမဲ့သူကလည်းတိတ်တော့အဖြစ်မများပါဘူးdiagnosis လုပ်မယ်ဆိုရင်ပေါ့နော်ဒီ ACCP လို့ခေါ်တဲ့ American College of Chest Physicians ကတော့ဒီ diagnosis ကိုဘယ်လိုလုပ်ရမလဲဆိုပြီး recommend လုပ်ထားပါတော့considering a combination of criteria ပေါ့ပါလဲဆိုရင် history physical examination နဲ့ imaging တွေပေါ့နော်ဒါတွေကို other causes တွေကို exclude လုပ်ဖို့ရနောက်ပြီးတော့ပါဆက်လုပ်လဲဆိုရင် specific therapy ကို response ရှိမရှိအဲ့ဒါတွေစုစုပေါင်းကြည့်ပြီးတော့မှ combination ကြည့်ပြီးတော့မှ diagnosis ကို determine လုပ်ပါတယ်specific therapy လို့ပြောလိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီ empiric trial of therapy ကိုdiagnostics ရော therapeutic အရာပါ recommend လုပ်ထားပါတယ်အဲ့မှာ cough ဒီ treatment ပေးလိုက်တဲ့အချိန်မှာချောင်းဆိုးတာကတက်တာလာသလားဒါမှမဟုတ်ပျောက်သွားလားဒီဟာဒီ diagnosis confirm လုပ်တဲ့အချိန်မှာ pivotal ပေါ့နော်အရေးကြီးပါတယ်အဲ့တော့ history မေးမယ်ဆိုရင်ကျွန်တော်တို့က ACE လို့ခေါ်တဲ့ဒီ angiotensin converting enzyme inhibitor ပေါ့နော်သူရဲ့ side effect က dry cough ဖြစ်တဲ့တော့ပေါ့နောက် exclude လုပ်ဖို့လိုမယ်နောက် occupational asthma ရှိမရှိ allergic rhinitis ရှိမရှိပေါ့နော်ဒါတွေကိုမေးပြီးတော့မှ exclude လုပ်ရပါမယ် physical examination ဆိုရင်လည်းသူကဒီနှာခေါင်းနဲ့လေကြောင်းမှာဖြစ်တာဆိုတော့ကျွန်တော်တို့ oropharyngeal examination လုပ်ပါတယ်
ဒီလေကြောင်းကိုဒီ မီးနဲ့ထိုးကြည့်ရဲ့အချိန်မှာmucus တွေပေါ့နော်တခါလေ visible mucus တွေတွေ့ရတယ်ဒါပေမဲ့ဒါအသိတော့ common မဖြစ်ဘူးပေါ့နော်common ဖြစ်တဲ့အရာကတော့ဒီ cobblestone appearance ပေါ့နော်ကျွန်တော်တို့ဒီမှာပုံပြထားတဲ့အတိုင်းပဲ mucosa နဲ့ဒီ mucus တွေရောပြီးတော့ပေါ့နော်ရောင်ပြီးတော့မှဖြစ်လာတဲ့တုံတုံပုံစံလေးပေါ့နော်ဒီပုံလေးပေါ့နော် cobblestone ဆိုတာတော့ဒီကြောက်စီခဲ့အစီအဲ့လိုပုံသဏ္ဍာန်ရှိလို့ cobblestone appearance လို့ခေါ်ပါတယ်ဒါကတော့အဖြစ်များပါတယ်အဲ့ဒါအပြင် intranasal နှာခေါင်းတွင်းမှာရှိတဲ့ abnormalities တွေပေါ့နော် for example နဲ့ဆိုရင် crusting mucosa edema နောက်ပြီးတော့ nasal disease တွေဖြစ်တဲ့ edema တို့ polyps တို့ဒါတွေကလည်း common ဖြစ်ပါတယ်တချို့လူနာတွေကကျတော့ upper airway abnormalities ရှိရောပေါ့နော် glottis ကနေပြီးတော့သူကပိတ်ပြီးတော့ထွက်လာတဲ့အသံ inspiratory wheezing အသံတွေလည်းကြားတတ်ပါတယ်investigation စမယ်ဆိုရင်တော့ကျွန်တော်တို့ဒီအပေါ်ကဒီ၄ခုကတော့လူနာတိုင်းကိုပေါ့နော် suspect ဖြစ်ပြီဆိုတာနဲ့စစ်လိုက်တာပေါ့နော် exclude လို့ပို့စစ်လိုက်တယ်ပထမတစ်ခါတော့ဒီ complete black count ပေါ့နော်စစ်လိုက်တဲ့အချိန်မှာသူက eosinophilia ရှိရဆိုရင် allergy ဖြစ်မယ်ပေါ့နော် chest x-ray ဆိုလဲ pulmonary pathology ကိုရှာမယ်ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်တွေ့များတဲ့TB တို့ဒါမှမဟုတ် other masses တွေတခုခုတွေ့ရဆိုရင်လည်းအဲ့ဒါနဲ့ exclude လုပ်တယ်ပေါ့နောက် ESRCRP ကလည်း infection ရှိနေရင်တော့တက်တယ်နောက် spirometry မှာဆိုရင်လည်းသူက obstruction airway disease တွေဘယ် level မှာထိပိတ်နေလဲပေါ့နော်ဒါကိုပြပေးပါတယ်ဒီ test တွေအပြင်အခြား test တွေကိုကြတော့ဒီ patient ရဲ့ history ပေါ်မူတည်ပြီးတော့မှပဲစစ်တယ်ပထမဒီတစ်ခုကတော့ဒီ serum IgE level ပေါ့နော် IgE level တက်နေရင် A2B ရှိရပြရတယ်ပေါ့နော်နောက်တစ်ခုဒီ RAS test လို့လည်းခေါ်တယ် specific aeroallergen radioallergosorbent ပေါ့နော်ဒီ test မှာ positive ISD ဖြစ်နေ A2B ရှိလို့ပြောလို့ရတယ်နောက်ကျွန်တော်တို့ဒီ COPD မှာစစ်တဲ့ဒီ PEF ပေါ့နော် peak expiratory flow rate ဒါလည်းCOPD ရှိမရှိပြရတယ်ပေါ့နော်နောက် sinus CT စစ်ရင် sinus disease ရှိမရှိပေါ့direct nasolaryngoscopy ဒါတွေအကုန်လုံးကို patient ရဲ့ history ပေါ်မူတည်ပြီးတော့ဆက်စစ်တယ်ဒီ upper airway cough syndrome မှာ result ခုန investigation results တွေအကုန်လုံးอ่ะပေါ့နော် normal ပဲဖြစ်ပါများတယ်coexisting condition ရှိရင်ဒါမှမဟုတ်လဲ cough ကတခြား etiology causes ဆိုရင်ပေါ့နော်အဲ့လိုကလွဲရင်ကျန်တဲ့ဟာတွေအကုန်လုံး test က normal ပဲရှိရပါမယ်treatment ယူမယ်ပေါ့နော် treatment ယူမယ်ဆိုရင်ရောပေါ့နော်ကျွန်တော်တို့ကဒီ upper airway cough syndrome ကို treat လုပ်တော့မယ်ဆိုရင် suspect အရင်ဖြစ်တယ်ဆိုရင်ပထမအနေနဲ့တော့ first line အနေနဲ့ empiric trial of therapy ပေးတယ်အဲ့ဒါ plus ဒီ trigger တခုခုရှိရင်အဲ့ဒီ cough ကို trigger ဖြစ်စေတဲ့အရာတွေကို identification and avoidance ပေါ့နော်ရှောင်မယ် adjunct therapy အနေနဲ့ကတော့ဒီ nasal decongestant တွေကိုအလွန်ကျွံသုံးတာနေရှောင်မယ်အဲ့ဒီမှာကျွန်တော်တို့က UACS ဆိုတာတေချာသွားပြီပေါ့နော် confirm ဖြစ်တယ်ဆိုရင်တော့တေချာတဲ့လောက်ရှိရဲဆိုရင်တော့သူကဒီ first line ဖြစ်တဲ့first generation antihistamine နဲ့ decongestant ဆက်ပေးရadjunct အနေနဲ့ကတော့ခုနကကျွန်တော်တို့ trigger တွေကို avoidance လုပ်ထားတာကိုဆက်လုပ်ထားမယ်nasal decongestant overuse ကိုလည်းဆက်ရှောင်ထားမယ်ပေါ့နောက်ပြီးတော့ခါကျတော့ဒီ upper airway မှာပေါ့နော် structural abnormality ရှိရဆိုရင်လည်းသူနဲ့သက်ဆိုင်ရာတည်တံ့အလိုက်ပေါ့နော် specialist management ဆက်လုပ်မယ်နောက်တစ်ခုကဒီ speech and language therapy ကိုအကျန်းဆက်လုပ်မယ်ပေါ့နော်ဒါတွေအပြင်ပေါ့နော်တခြား coexisting တွေတွဲနေရင်ရောပေါ့နော်ဒီ rhinitis နဲ့ coexist ဖြစ်နေရဆိုရင်intranasal corticosteroid antihistamine chromoline or leukotriene receptor antagonist ဒါတွေတွဲပေးနိုင်တယ်ပေါ့နော်နောက် infective sinusitis ရှိမယ်ဆိုရင် antibiotic or antifungal တွဲပေးရ GRD နဲ့ coexist ဖြစ်တယ်ဆိုရင် PPI နဲ့တွဲပေးမယ်ကဲဒီအပေါ်မှာပေးထားတဲ့ treatment targeted treatment ကို patient response မလာဘူးဆိုရင်တော့ကျွန်တော်တို့ sinus imaging ဖြစ်တဲ့ဒီ sinus CT ကိုဆက်ရိုက်တယ်ဒီမှာအရေးကြီးတာအခု initial မှာလည်းပေးခဲ့တဲ့ first line ပေါ့နော် first generation antihistamine နဲ့ decongestant ပေါ့ဒီမှာဘာတွေပေးလဲပေါ့chlorpheniramine ကို antihistamine နဲ့ပေးပါတယ်သူက immediate release ဆိုရင် 4mg orally ကိုevery 4 to 6 hour maximum dose က 24mg per day ထိပေးပြီးတော့decongestant အနေနဲ့ ephedrine ကိုပေးရပေါ့နော် immediate release ဆိုရင် 60mg orally ကို every 4 to 6 hours up to maximum 240mg per day ထိပေးတယ်။ဒါမှမဟုတ် extended release ဆိုရင်တော့တစ်နေ့နှစ်ကြိမ် 130mg ကို orally ပေးတယ်။ဒီမှာ concern တစ်ခုရှိတာဒီ regimen မှာ concern တစ်ခုရှိတာပေါ့နော်။သူ့ရဲ့ adverse side effect ကဒီ sedation ဖြစ်စေတော့လူနာကိုအားကြောင့်မလို့ treatment ကိုပထမရက်အနည်းငယ်အတွင်းဆိုရင်သူက evening prior ပေးရပေါ့နော်။တစ်နေ့တစ်ကြိမ်
ပြောထားတယ်အဲ့ရနေမှာ recommended တို့ကိုဖြည်းဖြည်းချင်းတိုးသွားဖို့ recommend လုပ်ထားပါတယ်ဒီ treatment ရဲ့ success rate ပေါ့နော် effective ဖြစ်မဖြစ်ကတော့ဒီနှစ်ပတ်ပေးပြီးသွားရင်နှစ်ပတ်အတော်အတွင်းကိုတက်တာများတယ်ပေါ့နော် 60% လောက်ထိ success ရှိပါတယ်ကဲ၍ success ဖြစ်တယ်ဆိုရင်တော့ treatment ကို9ပတ်ကနေပြီးတော့10ပတ်အထိပေါ့နော်ဆက်လုပ်မယ်ပေါ့နော်ကဲ၍အဆင်မပြေဘူးဆိုရင်တော့ sinus imaging ဆက်ရိုက်တယ်ပေါ့ACCB guideline classifies treatment option ပေါ့နော် American College of Chest Physicians ကဒီ treatment option ကိုဒီလို၄မျိုးပြောထားတယ်။ဒါရလည်းကျွန်တော်တို့ရှေ့မှာပြောသွားတဲ့ဟာတွေကိုပဲ၄မျိုးခွဲပြောလိုက်တယ်ပေါ့။ဒီ first generation antihistamine နဲ့ decongestant ဆိုဒီအုပ်စုမှာပါတယ်ပေါ့နော်။ treatment to block or reduce inflammation and secretion အဲ့မှာပါတယ်။နောက်ကျွန်တော်ရှေ့မှာပြောခဲ့သလိုပဲ allergy နဲ့topical decongestant တွေသုံးတာရှောင်မယ်ပေါ့နော် medicamentosus မှာinfection ရှိရင် infection ကုမယ်နောက်ပြီးတော့ structural alteration တွေဖြစ်တဲ့ polyps တွေပါရှင်အဲ့အနဲ့လိုက်ပေါ့နော် correction ဆက်လုပ်မယ်ဆက်ကုမယ် complication ကတော့ဒီ chronic cough ဖြစ်လာပြီဆိုရင်လူနာတွေကများသောအားဖြင့်urinary incontinence ရတယ်ပေါ့နော် studies တွေကပြောထားတာတော့ဒီ chronic cough ရှိရဲ့ females တွေမှာ3ပုံ1ပုံလောက်ကဒီ urinary frequency troublesome ပေါ့နော်စီးခဏခဏသွားရပြဿနာကိုရှိရလို့ report လုပ်ထားပါတယ်patients တွေကို advice လုပ်ချင်တာကတော့ဒီtriggers တွေကိုရှောင်ဖို့တော့ပေါ့နော်အဓိကချောင်းပိုဆိုးစေရနောက်မှ mucus secretion တွေပိုထွက်စေရ triggers တွေ example အနေနဲ့ဆိုရင် spicy food fumes chemicals perfumes pollutants irritants and cigarette smoke ဒါတွေကိုရှောင်ဖို့ပြောထားပါတယ်အဲ့အပြင်ဒီ cause influencer တွေနဲ့ပတ်သက်တဲ့ prevention strategies တွေပေါ့နော် for example ဆိုရင်ဒီ influenza vaccination ထိုးတာတို့နောက် alcohol based hand rub လုပ်ဒါမှမဟုတ်လဲစက်ပြာနဲ့ရေလက်ခဏခဏဆေးရတို့ဒါတွေကို recommend လုပ်ထားပါတယ် summary နဲ့ပြောရမယ်ဆိုရင်ဒီ Airway cough syndrome က chronic cough မှာတွေ့ရများတဲ့ one of the common causes ဖြစ်ပါတယ်။သူရဲ့ etiology ကတော့ rhinosinus ပါ။နောက်ပြီးတော့သူ့မှာရှိတဲ့ challenge ကတော့ပေါ့နော်။သူက treatment ဒီ empiric trial treatment ကိုပေးပြီးတော့ပေါ့နော် diagnosis ကို confirm လုပ်တယ်ပေါ့နော်။အဲ့မှာ first line အနေနဲ့အရေးကြီးတဲ့ဟာ first generation antihistamine နဲ့ decongestant ကို treatment အနေနဲ့ပေးတယ်ပေါ့နော်။ကဲ၍ treatment အဲ့လိုပေးလိုက်လို့နှစ်ပတ်တွင် response ကsuccess ဖြစ်ဖို့က 60% ထိကောင်းပါတယ် success ဖြစ်တယ်ဆိုရင်ကတော့ဒီ regimen ကိုဆက်လုပ်မယ်ပေါ့နော်အကယ်၍ success မဖြစ်ဘူးဆိုရင်တော့ sinus imaging sinus CT ဆက်ရိုက်တယ်ဒီရှောင်စရာရှိရာကြီးလဲဆက်ရှောင်ရပြီးတော့ structural abnormalities တွေတွေ့ရင်သူနဲ့ပတ်သက်တဲ့ antibiotic သူနဲ့ပတ်သက်တဲ့ management အသီးသီးလုပ်ပေးရမယ်ပေါ့ cohesive disease တွေရှိရင်လည်းအဲ့ဒါနဲ့ပတ်သက်ပြီးဆက်ကူရမယ်ပေါ့ဒါတွေအကုန်လုံးကိုကျွန်တော် reference ယူထားတာတော့ဒီ BMJ best practice နဲ့ Medscape ကနေယူထားပါအခုလိုနားထောင်ပေးရတဲ့အတွက်လည်းအားလုံးကိုအများကြီးကျေးဇူးတင်ပါတယ်